အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်စပင်ကေတဲ့လည်းကလေးတရားလိုချစ်ဖို့ကောင်းနေတယ်တယောက်ဆောင်နန်းစုရည်ဆိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ ပရိသတ်ရဲ့တယောက်ဆောင်နန်းစုရည်ဆိုးကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာတာပြီးဇာတ်ကားတွေမှာအကောင်းဆုံးတယောက်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့ချစ်ခင်အပေးမှုကိုတခနဲ့ခိုင်မှပြေဝရရှိထားတာပဲဖြစ်ပါတယ်တယောက်ဆောင်နန်းစုရည်ဆိုးကတော့ယခုအချိန်ကာလတွေမှာဆိုရင်ဇာလံတွင်းများရိုက်ကူးရင်ကြောညာရိုက်ကူးရင် အလားတဘုံများရိုက်ကူးရင်နဲ့ဘွားကိုအေးအေးကြမ်းကြမ်းတတရရဖြတ်ထားနေတာပဲဖြစ်ပါတယ်ခင်ဗျာခုတစ်ခါမှဆိုရင်တယောက်ဆောင်နန်းစုရည်ဆိုကစပင်ကေအစ်စ်လေးနဲ့ကလေးလေးတယောက်လိုချစ်ဖို့ကောင်းနေတဲ့သူမရဲ့ပုံရိပ်တွေကိုအခုလိုတင်ဆက်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်တယောက်ဆောင်နန်းစုရည်ဆိုရဲ့ချစ်စရာပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ